ပေါင်းတဲ့နယ်နယ်ဒလင်းမြို့နယ်တွေကစစ်ဘေးရှောင်တွေလက်တလောစီးဝါတွေလိုအပ်နေပါတယ်ဒီသတင်းကိုတော့ကိုမင်းညိုပေးပို့ထားပါတယ်ရှင်ဘူဂိုတိုင်းပေါင်းတဲ့မြို့နယ်နဲ့နယ်ဒလင်းမြို့နယ်ထဲမှာစစ်ကောင်စီကရွာတွေမိရှူတာလိုက်လံဖမ်းဆီးတပ်ဖြတ်နေတာကြောင့်ဘကိုးရိုးမပေါ်မှာစစ်ဘေးရှောင်နေရပါတယ်သူတို့လက်တလောအနေနဲ့ကလေးမွေးထားတဲ့မိနေတဲ့တွေတက်ကြီးရွယ်ဦးတွေအတွက်စေဝါတွေလိုအပ်နေကြပါတယ်စစ်ကောင်စီကပေါင်းတဲ့မြို့နယ်တွေကလဲပင်ရွာရုပ်ဆိုင်ရွာကိုမီးနဲ့ရှို့ပြီးရွာကိုမိုက်ထောင်ခဲ့ကနက်တလင်းမြို့နယ်တွေကကြက်မနဲ့ပြင်းမကောင်ကရင်စင်တွေစတဲ့ရွာတချို့ကိုလည်း PDF တွေခိုးလုံနေတယ်ဆိုပြီးဖယ်ရှားခိုင်းကလိုက်လံဖမ်းဆီးနေတာကြောင့်ဒေသခံတွေ PDF တွေစီတိတ်ဆောင်နေရပါတယ်ဘာတော့တစ်ပင်ရိတ်ကလေးတွေစီရညာလေးမတဲလေးထိုးပြီးတော့မှတချို့ကြတော့လည်းရေစားနေအဲ့မှာကတ်နေရတယ်ဟိုရေမတဲနိုင်တဲ့လူတွေကျမကြီးနည်းနည်းဆိုးရနေတဲ့လူတွေကြတော့ဟိုဟာရေစားနေအဲ့မှာကတ်နေရတယ်တချို့လူကြတော့လည်းအဲ့လိုမျိုးတွေကလမ်းနှက်ခါနေကြလို့မနေရတော့စောလေးတွေမှာဘူးယုံနေရတဲ့ဘူးစိန်ဆိုတော့အရွက်တွေမပေါက်သေးတော့လေတဲလေးထိုးပြီးတော့မှနေသူတဲတဲကြမှာနေနေရဘူးလောလောဆယ်တော့ကြတဲလေးတွေဟိုမှာအခုလိုဒုက္ခရောက်နေတဲ့ဓာတ်ရရပဲနှီးသေးရဖြာတဲလေးအနှီးနှီးတက်တဲ့လေးမိုးပြီးတော့မှတားတောက်ရရတော့မိုးကျလာလို့ဆိုလို့ရှိရင်တော့ဘယ်လိုလေးဆင်းလာမှာဘယ်လိုလေးတွေ့ရမှာတော့မသိတော့ဘူးဟုတ်ကဲ့တော့လည်းမှာတော့မိုးရတယ်အတင်တော့လဲနေတာအိုးတော့မှာလည်းလက်တက်လိုက်စာနေတယ်တော်ကြီးတယောက်ကမှမျက်လုံးကလည်းမမြင်တော့ဘူးငါကလည်းတိတ်မကောင်းတော့ဘူးဟိုကျမကြီးကလည်းသူတေးတိုးနေဆိုတော့အတော်ကြီးနဲ့ပဲဖြစ်တယ်လို့ဟိုမွေးလိုက်ရပါတယ်ဒီလိုနဲ့မှတော့မှာပဲမိမိကနေပတ်သက်တဲ့အတုံးဆောင်တွေအပြေဝမတုံးနိုင်မတုံးနိုင်တာပါအဲအားအားတော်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 ဆိုးသွားပါတယ်အချိန်ကတော့ကလေးငယ်ရဲ့ကလေးကြီးရဲ့အမေကြီးကိုကိုကြီးကိုတို့ဒုက္ခရောက်နေတာလေးဖြစ်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုကြီးကိုကြီးလေးပြေးကြပါလို့ကျွန်တော်ပြောတင်နေတာအဲ့လိုစစ်ဘေးရှောင်နေရင်စစ်ကောင်စီကလိုက်လံတိုက်ခိုက်လို့မကြာခဏစခန်းတွေကိုထားခဲ့ပြီးထွက်ပြေးရင်းနဲ့လမ်းကြီးမှာပဲကလေးမွေးခဲ့ရတဲ့သူတွေလည်းရှိပြီးကလေးတွေစေဝါတွေလည်းလိုအပ်နေပါတယ်။အောင်းနေရတော့ခုကြုံရက်လောက်ကလေးလောက်လိုက်ဝဲချန်စားလိုက်ပေါ့။ဟုတ်ကဲ့။စေဘူဝါဘူးလည်းဟုတ်ကဲ့စားဖို့ပဲလုပ်ညာဆိုဟုတ်ကဲ့ဟုတ်ကဲ့လေးစေးဘွားကတော့ဆင်မပြေဘူးပြေဘူးဟုတ်စီကြောင်တက်လာပြီဆိုတော့အဲ့လိုပြေးဖို့လွားဖို့အဲ့လိုဆင်မပြေဘူးပေါ့ကလေးနဲ့နှစ်ညသုံးညတော့ရှိကလေးကလေးတော့စေးဘွားကကြီးစေးစေးဝါကြီးကြတော့ဆင်းဆင်းလေးဘာလေးလောက်ထားရှိမရှိဘူးတော်တော်ရှိနေတယ်ပေါ့ဆရာရင်းနဲ့မနေဘူးမနေဘူးအဲ့ဒီစစ်ဘေးရှောင်တွေကိုပေါင်းတဲ့ PDF အဖွဲ့ကသူတို့စခန်းမှာခေါ်ယူစောင့်ရှောက်ထားရပြီးသူတို့တွေအများစုကရွာမိရှို့သွားပြီးရွာကိုမိုက်ထောင်သွားခဲ့တာကြောင့်မပြောင်းရဲချသူနဲ့လိုက်လံဖမ်းဆီးနေတာကြောင့်ထွက်ပြေးနေရသူတွေဖြစ်ပါတယ်အခုကသူတို့နေရာမှာရေခမ်းချောက်လာပြီးရေမတန့်တော့တာကြောင့်ဝမ်းပြတ်ဝမ်းလျှော်တွေလည်းဖြစ်နေကြတယ်လို့ဒေသခံ PDF အဖွဲ့ကတာဝန်ရှိသူကပြောပါတယ် PDF ကမှာကျတော့ဟိုရပီးသားသူတွေပေါ့ခါရာရွာသားတွေကတော့တော့ဒီကနေရာတွေဖွဲ့ပြီးနေတာပေါ့ဒါပေမဲ့ဟိုရုပ်ဆိုင်တို့တိုင်းဝင်တို့အဲ့ဒီကသူကပြီးချုပ်ခါတယ်ခလုံးပြီးရတော့စီးပွားချောင်းတွေမတင်လည်းမတည်ရဲကြတော့ဒီဘက်ထဲမှာသူလည်းပြင်တော့ဘာကြီးချောင်းတွေဒီလိုပဲကြည့်ရတာပေါ့ဒီလိုရှိရတယ်ကျွန်တော်ထောက်ပါရပေါ့ဒီကလေးပြလာစားကြပေါ့ဒေဝါအစားပြီးကျွန်တော်ရှိရတယ်ထောက်ချောက်ပို့ထောက်ပါဟိုတိုင်းရင်းနေတဲ့မှာလည်းပဲသူကပြူမှားတာဖွဲ့ထားတာလေးနဲ့ဟိုဘောဆန်းသားရဲ့တစ်ချိန်တို့တစ်ပတ်တစ်ချိန်တို့ကိုပွားလို့ပါဘူးရမိုင်းကိုပြည်တဲ့ next stage ဘာလို့လဲဆိုကြီးရဟိုရောက်တန်းတော့ဒီခါတော့ဘာပြည့်ရောဆိုရင်ကျတော့ရိုးကြီးဘာပြုတ်ဘကိုးရုံမကိုအခြေပြုထားတဲ့ပေါင်းနယ်နဲ့နက်တလင်းမြို့နယ်တွေက PDF စခန်းတွေစစ်ဘေးရှောင်တွေနေတဲ့နေရာတွေကိုလည်းစစ်ကောင်စီကမကြာခဏဝင်ရောက်တိုက်ခိုက်တာတွေပြုလုပ်သလိုဘကိုးရုံမတောင်ပေါ်တက်တဲ့နေရာတွေမှာရှိတဲ့ရွာတွေကိုလည်း PDF တွေကိုလက်ခံထားတယ်ထောက်ပံ့နေတယ်ဆိုပြီးရွာတွေကလည်းနှင်ထုတ်တာရွာတွေမိရှူတာတွေလုပ်နေပါတယ်လက်တော်မှာတော့စစ်ဘေးရှောင်တွေတောထဲမှာဖြစ်သလိုတဲထိုးနေရတဲ့နေရာတွေကိုမကြာခဏစစ်ကောင်စီကဝင်ရောက်တိုက်ခိုက်တာတွေလုပ်နေတဲ့အတွက်ရွှေပြောင်းထွက်ပြေးနေရပြီးစားဝတ်နေရတဲ့ဆေးဝါးတွေလိုအပ်နေကြပါတယ်ကျွန်တော်မင်းညိုပါခင်ဗျာ